1384ခုနှစ်တကူလဆန်း3ရက်2023ခုနှစ်ဧပြီလ13ရက်နေ့ညတွင်ကိုမျိုးဓမ္မတုဒ္ဒတောရသာသနာရေးတာ၌ခုနှစ်ကြိမ်မြောက်ဆင်းရဲခြင်းပါအပ်တော်တင်းညံတွင်တရားကျင့်300၌ဟောကြားအပ်တော်ခန္ဓာဖြစ်စဉ်တတိဝင်တရားတော်လို့တရားဓမ္မလည်လာကြင်ကြံပွားများအထုတ်ကြသူတို့လွယ်တကူနဲ့ကြင်ကြံအထုတ်တရားဓမ္မတွေသိမြင်နိုင်ကြစေဖို့အတွက်ရှုမှတ်ပွားများရမှာနှလုံးသွင်းရမယ်နေထားကျင့်နေရှုနေတို့ကိုဟောကြားနာကြမယ်တရားတော်ကိုမဟောမီမနာမီမှရှိဥစွာတရားတော်ကိုဟောကြားတော်မူခဲ့တဲ့စိန်နေရသုံးလောကထွတ်ထားသဗ္ဗညုမြတ်စွာဘုရားရှင်ကိုနမောတတဘုရားရှိခိုးနဲ့ရှိခိုးပူဇော်ကတော့ကြရအောင်နမောတတဘုရားဝတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တသတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအရဟတောလူမင်းနတ်မင်းဓမ္မမင်းတို့ဤဝစင်ကိုယောပူဇော်ထူးကိုခန္တော်မူတတ်ပါပေထသောအရဟတော်တထောင်ငါရာကိလေသာမှဝေကွာတော်မူတတ်ပါပေထသောအရဟတော်စိတ်ကိုရာ၌ပင်မကောင်းမှုကိုယူတော်မမူပြောတော်မမူကြံစီတော်မမူတတ်ပါပေထသောအရဟတော်ကိလေသာမံသဘုံရန်ကိုအောင်းတော်မူနိုင်တော်မူတတ်ပါပေထသောအရဟတော်သန္တရာစေကံကွက်တို့ကိုပေဖြဲ့ခုတ်တွင်သုတ်တင်တော်မူတတ်ပါပေထသောသမ္မာသမ္ဗုဒ္ဓတ္တမဖောင်းမပြန်တရားမှန်ကိုဆရာမကူတရားဘူးဉာဏ်ဖြင့်ထိုတွင်၍သိမြင်တော်မူတတ်ပါပေထသောတတဘဂဝတော်ဣတ္တရိယဓမ္မယတ္တသီရိကာမပယတ္တမိဘုံ၆လီနေပြည့်စုံတော်မူသောထိုမြတ်စွာဘုရားအားနမောနမမိရှ िख ောပါဤအရှင်ဘုရားနမောနမမိကိုနှုတ်နှလုံးသုံးပါးပြောင်းပြော့မံကိုလျော့၍ကရော့ယူကျူလက်ဆုံမူကာ
ရှိခိုးပါဤရှင်ဖုရားအလုံးဖုရားရှင်ကိုရှိခိုးပူဇော်ပါခန္ဓာဖြစ်စဉ်တတိဝင်လို့တရားကျင့်သုံးအထုတ်ရမှာတရားဓမ္မလ ీల သူကျင့်ကြံသူအထုတ်သူတို့တရားကျင့်တယ်တရားအထုတ်တယ်ဆိုတာဒီခန္ဓာဖြစ်စဉ်ကိုတတိထားဉာဏ်ရှင်ပြီးတော့ရှုမြင်သုံးသက်တဲ့လုံးလို့လွယ်တကူနားလည်သဘောပေါက်နိုင်အောင်ပါတရားအထုတ်ကြတရားကျင့်ကြရမှာဘာကုန်များရှုနေမှတ်နေတလေဘာကုန်များနှလုံးသွင်းရတလေဆိုလို့ရှိရင်ခန္ဓာရဲ့ဖြစ်စဉ်ကိုကြည်နေခြင်းပါပဲ။ဘာကိုကြည်တော့ခန္ဓာရဲ့ဖြစ်စဉ်။ဘိနှုတ်မှာရုပ်ခန္ဓာနဲ့နာမ်ခန္ဓာလို့ခန္ဓာနှစ်မျိုးကုသဏိတာလေလာရှုမှတ်ပြီးတော့အထုပ်ပြီးကြပြီဆိုတော့နည်းနည်းလေးတော့ရိပ်မိလာပြီသိရှိလာပြီကိုမကိုနဲ့စိတ်တို့နှစ်မျိုးရှိတော့ဒီခန္ဓာကိုယ်နဲ့ဆက်ဆက်ဖြစ်ပေါ်ခန္ဓာကိုယ်မှာထင်ရှားနေတာမှန်သမျှသည်ရုပ်တရားစိတ်မှာဆက်ဆက်စိတ်မှာဖြစ်စိတ်မှာဖြစ်ပေါ်ထင်ရှားနေတာကနတရားလို့သဘောတရားနှစ်ခုကိုသတိပြုမိပြီပေါ့သဘောတရားဘယ်နှခုတော့ဘာနဲ့ပါရုပ်တရားနဲ့နန္တရားကဲခုသိသွားပြီပေါ့မုန်းလျက်မိုးချုပ်ကြင့်နေခဲ့ကြတာဗာရင်များကြင့်နေသလေတရားကြင့်နေဆိုတာဘာပါလေဆိုလို့ရှိရင်ခုရှိနေတဲ့ဖြစ်နေတဲ့ထင်ရှားနေတဲ့နန္နဲ့ယုတ်ယုတ်နဲ့နန်းရှုကံထားပြီးတော့ဒီယုံနံခန္ဓာရဲ့ဖြစ်စဉ်ကိုလေ့လာစောင့်ကြည့်နေကြတယ်။တတိတရားလေးနဲ့စားတဲ့အခါ၊သွားတဲ့အခါ၊နေတဲ့အခါ၊ထိုင်တဲ့အခါတတိလေးနဲ့ဘာကိုကြည့်တော့ခန္ဓာရဲ့ဖြစ်စဉ်ကိုကြည့်တယ်။ဒါကိုအကျဉ်းချုပ်အနေနဲ့အလုံးသောယောဂီများတရားကျင့်သူများမှတ်သားရအောင်ဆိုကြည့်လိုက်ပေါ့။ခန္ဓာဖြစ်စဉ်တတိဝေတတိဝေဉာဏ်ရှင်ကြည်ရမည်ဉာဏ်ရှင်ကြည်ရမည်ခန္ဓာဖြစ်စဉ်ခန္ဓာဖြစ်စဉ်တတိဝေတတိဝေဉာဏ်ရှင်ကြည်ရမည်ဉာဏ်ရှင်ကြည်ရမည်ခန္ဓာဖြစ်စဉ်ခန္ဓာဖြစ်စဉ်တတိဝေတတိဝေဉာဏ်ရှင်ကြည်ရမည်ခန္ဓာဖြစ်စဉ်ကိုတတိသာကဉာဏ်ရှင်ကြည်လိုက်ပါဒီလုံးပဲလုံနေရတယ်တစ်ချိန်လုံးဘုန်းကြီးတို့မနေ့ပိုင်းလည်းပဲပါလို့တော့ခန္ဓာဖြစ်စဉ်ကြည်တယ်နေ့ကင်းပိုင်းအထုတ်တော့လည်းပါကြည်တော့ခန္ဓာဖြစ်စဉ်ပဲကြည်နေရတယ်ညပိုင်းအထုတ်တယ်စဉ္ညာသွားပြီးတော့အထုတ်တယ်ရပ်ပြီးတော့အထုတ်တယ်ထိုင်ပြီးတော့အထုတ်တယ်ပင်မလို့ရှိရင်လဲလျောင်းနာယူရင်းနဲ့အထုတ်နေကြတယ်ဆိုတာဒီဘာကြည့်နေတာတော့ခန္ဓာဖြစ်စဉ်ကိုကြည့်တယ်ကြည့်တဲ့နေရာမှာလေးနဲ့ထားပြီးတော့ဘုန်းကြီးပြောချင်တာကတတိပါရမယ်ပါပါမလို့ကဲတတိမပါလို့ရှိရင်တရားမဖြစ်သေးဘူးပေါ့နော်ခန္ဓာဖြစ်စဉ်ကအမြဲတမ်းရှိနေတဲ့သဘောတရားပဲကြည့်နေသည်ဖြစ်စေမကြည့်သည်ဖြစ်စေကြည့်သူမှလည်းပဲခန္ဓာဖြစ်စဉ်သည်သူ့တဘာဝအတိုင်းဖြစ်ပေါ်နေမှာပဲမကြည့်တဲ့အချိန်ခါမှလည်းပဲခန္ဓာဖြစ်စဉ်သည်တဘာဝအတိုင်းဖြစ်နေပြက်နေမှာပဲဒီနေရာမှာတရားကျင့်သူနဲ့မကျင့်သူအထုတ်နေသူနဲ့အမထုတ်သူဘာထူးခြားသလဲဆိုလို့ရှိရင်တတိထားကြည့်သူနဲ့တတိမထားသူလို့ဒါပဲကွာသွားမယ်ပေါ့တရားကျင့်သူဆိုတာဒီဘာပါနေတော့တတိပါနေတယ်တတိထားပြီးတော့ကြည်တယ်တရားမကျင့်သူဆိုတာကတတိမထားပဲနေအမှတ်တမဲနေတယ်ပေါ့အဲ့လိုဆိုလို့ရှိရင်ဘုန်းကြီးတို့နားလည်လိုက်ရမှာ
เนาะเบเนียมันนี่นี่บาเวลุลุตริปานี่เลยဆိုလို့ရှိရင်ခန္ဓာဖြစ်စဉ်ကိုကြည့်လို့မရဘူးလားเนาะတရားရိတ်တန်တရားစခန်းမှာနေတယ်ဆိုပေမဲ့လို့အာထုတ်နေတယ်ဆိုပေမဲ့လို့တတိမပါလို့ရှိရင်တရားကျင့်နေလို့เนาะပြောဖို့နည်းနည်းလေးခက်သွားလိမ့်မယ်တတိမပါရင်တရားဖြစ်လားမဖြစ်ဘူးတတိမပါရင်တရားမဖြစ်ဘူးတတိပါမှတရားဖြစ်တယ်ခန္ဓာဖြစ်စဉ်တတိဝင်ဉာဏ်ရှင်ကြည်နေတဲ့သူသည်တရားဓမ္မကိုကြင်ကြံအထုတ်နေသူပဲကြည်နေရင်ကြည်နေရင်လည်းတဖြည်းဖြည်းချင်းတွေးလာလိမ့်မယ်သိလာလိမ့်မယ်မြင်လာလိမ့်မယ်ဘာတွေမြင်တွေ့လာသလဲခန္ဓာဖြစ်စဉ်ဖြစ်ပျက်အစဉ်ကိုမြင်လာလေခန္ဓာယုတ်နံတွေဖြစ်လာတယ်ပြက်သွားတယ်ပေါ်လာတယ်ပျောက်သွားတယ်မရှိဘူးလားကဲအဲ့ဒီလိုဖြစ်လိုက်ပေါ်လိုက်ပြောက်လိုက်ပြက်လိုက်နဲ့တဘာဝအတိုင်းမတည်မမြဲအမြဲတမ်းကိုပြောင်းလဲနေတယ်ဆိုတဲ့သဘောတရားလေးကိုဘုန်းကြီးတို့ကသိသွားအောင်လို့ဂယုတစိုက်လေးနဲ့ကြည်နေခြင်းတည်တည်ချာချာဂယုဆိုင်ပြီးတော့ကြည်နေရကြည်နေရင်ပါမြင်လာမယ်ခန္ဓာဖြစ်စဉ်ကိုမြင်လာမှာပဲပါမြင်လာမယ်ခန္ဓာဖြစ်စဉ်ကိုမြင်လာမယ်ကဲခုမြင်တဲ့လောက်သိတဲ့လောက်လေးအကဲခတ်ကြည့်ပေါ့ခန္ဓာဖြစ်စဉ်ကြည့်နေတဲ့အခါတခါတရံကြလို့ရှိရင်နေရထိုင်ရခတ်လိုက်တာပင်ပန်းလိုက်တာဆိုတာလေးပဲမဖြစ်ဘူးလားတခါတလေကြလို့လေးပဲအစဉ်ပြေပြီးတော့တက်တာလိုက်တာတရားကျင့်ရတာအေးချမ်းလိုက်တာချမ်းသာလိုက်တာဆိုတာလေးလည်းမပေါ်ဘူးလားအေးအဲ့ဒီသဘောတရားလေးတွေပေါ်လာတာဒီဘာဖြစ်စဉ်တော့ခန္ဓာဖြစ်စဉ်ပဲခန္ဓာဖြစ်စဉ်ကိုတတိနဲ့ရှင်ကြည့်ဆိုလိုက်မယ်ဖြစ်စဉ်ခန္ဓာဖြစ်စဉ်ခန္ဓာချမ်းသာလားချမ်းသာလားជីတာရွှင်ပြဝမ်းမြောက်သည်ဖြစ်စဉ်ခန္ဓာချမ်းသာလားជីတာရွှင်ပြဝမ်းမြောက်သည်ဖြစ်စဉ်ခန္ဓာချမ်းသာလားជីတာရွှင်ပြဝမ်းမြောက်သည်ခန္ဓာဖြစ်စဉ်ချမ်းသာခြင်းမှဝန္တာအာယသဘောတရားတွေပေါ်လာလေဝန္တာနေလေအာယနေလေကျင့်တ်နေလေမဖြစ်ဘူးလားကဲဘာလို့ဖြစ်တော့ခန္ဓာဖြစ်စဉ်ချမ်းသာနေလို့တဘာဝတရားတွေဘုန်းကြီးတို့ပြိသက်ရေတဘာဝဆိုတဲ့ကိုကချမ်းသာခြင်းလည်းရှိမယ်ဆင်းရဲခြင်းလည်းမရှိဘူးလားကဲအမြဲတမ်းတတောတတာနဲ့အေးစီစီနေခြင်းပါတယ်နေခြင်းပါတယ်ဆိုလို့ရလားဟာတစ်ချိန်လုံးဒုက္ခရောက်နေပါတယ်ရောက်နေပါတယ်လို့ပြောပြမိလို့မှန်းရဲ့လားချမ်းသာတလက်ဆင်းရဲတလက်အပြင်လောကမှာလည်းပဲဒီတိုင်းပဲပေါ့ခုတရားကျင့်တဲ့အချိန်ခါမှာလည်းပဲဒီတဘာဝတရားတွေဘုန်းကြီးတို့ပြိဿကြီးကင်းလို့ရလားမရဘူးဖြစ်စဉ်ခန္ဓာချမ်းသာလာရင်ဝတ်တာတတ်တဲ့သဘောရှိတယ်ဖြစ်စဉ်ခန္ဓာမချမ်းသာရင်စိတ်ပြက်ဝန်းနေနေတတ်တယ်အဲ့တော့ခုကျင့်ခါစားအထုတ်ခါစားပေါ့တရားကျင့်နေတဲ့သူတွေချမ်းသာပြီးတော့တက်တာနေတာနဲ့မတက်မတာဆင်းရဲနေတာနဲ့ဘယ်ဟာပုံများလဲမတက်မတာဆင်းရဲတာပုံများတယ်ဟုတ်ပြီလားကိုထင်တာတရားရိပ်တာတရားစခန်းသွားလို့ရှိရင်တက်တော့တက်တာနဲ့အီချမ်းသွားလိမ့်မယ်ငြိမ်းချမ်းသွားလိမ့်မယ်ထင်ဦးလားကထင်တဲ့အတိုင်းဖြစ်လားထင်တဲ့အတိုင်းမဖြစ်တော့ဘာလို့ဖြစ်နေတော့မတက်တာဘူးဆင်းရဲလိုက်တာပင်ပန်းလိုက်တာမဖြစ်ဘူးလားကဲအဲ့လိုဆိုလို့ရှိရင်အဓိကဘုန်းကြီးတို့ကြုံတွေ့မဲ့ခြေနေရဒီနှမျိုးကအတိသာဆုံးထင်ရှားဆုံးပဲဘာတွေ့မလို့ချမ်းသာခြင်းနဲ့ဆင်းရဲခြင်းဘာနဲ့ပါချမ်းသာနေရင်ဘာဖြစ်မလဲဝမ်းသာလိမ့်မယ်နော်ဖြစ်စဉ်ခန္ဓာချမ်းသာလာရင်ဘာဖြစ်မလဲဆိုချမ်းသာခြင်းရာ
เวทนาญัมมาติยะมะเมติญัมมาติยะมะเมติฉันทาชิยาฉันทาชิยาเวทนาญัมมาติยะมะเมติญัมมาติยะมะเมติฉันทาชิยาฉันทาชิยาเวทนาญัมมาติยะมะเมติฉันตาบาริสุเรตภาวะตบติยะดีเลยเวญาณเนี่ยจี้ไล่ยินตริลีเนี่ยญาณရှင်จี้ไล่ยินบาเมียนมะรุมะเมียเดตบောบาเวบาตบောရှိတော့มะเมียဘူးเดเนาะဘုန်းကြီးတော့ฉันตาကိုအမြဲတမ်းလိုခြင်းနေကိုစိတ်ဆန္ဒကိုရဲ့လိုလားတောင်းတချက်ကတတ္တသက်တာဖြစ်နေတာအင်းငိမ့်နေတာฉันตาနေတာဆိုလို့ရှိရင်မလွတ်ကျင်တော့ဘူးပေါ့ဆင်းရဲနေတယ်ပင်ပန်းနေတယ်ဒုက္ခရောက်နေတယ်ဆိုလို့ရှိရင်အဲ့ဒါကြီးကအမြန်ဆုံးပျောက်သွားစေခြင်းတယ်ဒါကုသန္ဒနော်တဘာဝနဲ့ကုသန္ဒနဲ့ကတထက်တည်းဖြစ်ဖို့လွယ်ပါအဲ့ဒါကိုအလေးနဲ့နှလုံးသွင်းတာကိုကိုကြည့်နေရတာကသန္ဒတိုင်းဖြစ်အောင်လုပ်နေတာလားတဘာဝကြည့်ရတာတဘာဝကိုကြည့်ရတယ်ယုံ난ခန္ဓာရဲ့သဘာဝသည်သူ့သဘောတိုင်းသူ့သွားမှာလေ။ကိုယ်ကဒီလိုဖြစ်စီခြင်းနဲ့ဒီလိုရအောင်လုပ်မယ်ဆိုလို့ပြုပြင်ပြောင်းလဲဖို့လို့လွယ်လား။လွယ်ဘူး။တော့ဘုန်းကြီးတို့ရဲ့မြတ်စွာဘုရားရဲ့ဗုဒ္ဓဝါဒမှာထင်ရှားတဲ့အမှတ်သားလက္ခဏာစကလုံးတစ်လုံးရှိတယ်။အနတ္တဝါဒ။ဘာဝါဒ။ဗုဒ္ဓဝါဒကိုအတိများတာသည်ဘာဝါဒလို့သိတော့နတ္တသဘောနတ္တသဘောဆိုတာဒီကိုယ်စိတ်တိုင်းကြမဖြစ်နိုင်ဘူးလို့အဲ့လိုနားလေထားစိတ်တိုင်းကြဖြစ်လားကဲဘယ်အရာကိုဘုန်းကြီးတို့ပြိသက်ရေးစိတ်တိုင်းကြဖြစ်တယ်ဘယ်ဟာမှမဖြစ်ဘူးစိတ်တိုင်းကြဖြစ်အောင်လို့ပြုပြင်စီရင်ကြိုးစားနေတော်လည်းပဲသူဖြစ်ချင်သလိုဖြစ်သွားတာကြီးပဲလုပ်ယူဖို့လွယ်လားကဲနည်းနည်းလေးရအောင်ကိုကစူးစမ်းကြည့်တယ်ဟုတ်ချင်မှဟုတ်တယ်နော်ကိုဆန္ဒသည်ကိုအတ္တပဲကိုဖြစ်ချင်တာတစ်မျိုးသူဖြစ်နေတာကတစ်မျိုးကိုဖြစ်ချင်တဲ့အတိုင်းဖြစ်အောင်စူးစမ်းနေုံနဲ့တရားရဖို့လွယ်ပါကဲဒါလို့ဆိုလို့ရှိရင်တရားရခြင်းရင်ဘုန်းကြီးတို့ကိုဖြစ်ချင်တာကိုရအောင်လုပ်ရမှာလားတဘာဝကိုသိအောင်လုပ်ရသဘာဝသိအောင်လုပ်ခြင်းရင်ဘာကိုကြည့်မလို့ခန္ဓာကိုယ်ပဲပြန်ကြည့်ရတယ်။ဘာပြန်ကြည့်အခုဘာသဘာဝကိုကြည့်နေတော့ခန္ဓာရဲ့သဘာဝကိုကြည့်တယ်ခန္ဓာနှမျိုးဆိုတာမမေ့လိုက်နဲ့နော်ဘာခန္ဓာနဲ့ဘာခန္ဓာရုပ်ခန္ဓာဆိုတာဒီကိုယ်မှဖြစ်ပေါ်ထင်ရှားနေတဲ့သဘောကဲပြန်ဆိုကြည့်ရအောင်ကိုယ်မှာထင်ရှားတတိထာရုပ်တရားလို့ရှုရမည်ကိုယ်မှာထင်ရှားတတိထာရုပ်တရားလို့ရှုရမည်ကိုယ်မှာထင်ရှားနေတာဘာတရားဘာတွေထင်ရှားသလဲပူတာထင်ရှားတယ်အေးဒါလေထင်ရှားပြီနောက်ပါထင်ရှားသေးတော့ညောင်းကြိုက်နေတာလေထင်ရှားပြီနောက်ပါထင်ရှားဘုရားညောင်းကြိုက်နေတာတင်းကြီးပြတ်တဲ့အတန်ထွက်လာတော်တော်ညောင်းနေကြိုက်နေပုံရတယ်နော်တင်းတောင့်နေတဲ့သဘောလေးမထင်ရှားဘူးလားပူတယ်အေးတယ်ညောင်းတယ်ကြိုက်တယ်တင်းတယ်တောင့်တယ်နောက်ပါရှိသေးတော့မာတယ်ပြော့တယ်ဘာရှိသေးတော့အစပြန်သွားပြန်ပူတယ်အေးတယ်ပြန်လာတယ်ဘာရှိသေးတော့အခုခန္ဓာမှာပြန်ကြည့်နေတယ်ဘုန်းကြီးတို့သေချာလိုက်ကြည့်လိုက်တဲ့ခါကျတော့သဘာဝသဘောတရားဆိုတာသိမများဘူးတော့ပူခြင်းအေးခြင်းညောင်းခြင်းကြိုက်ခြင်းထုံခြင်းကျင်ခြင်းမောခြင်းပန်းခြင်းနွမ်းနေခြင်းတင်းတောက်ခြင်းအောက်အင်းခြင်းနောက်ပါရှိကုန်တော့ဖြစ်သွားပြီ
အများကြီးမဟုတ်ဘူးခန္ဓာမှာတိတန်ထင်ရှားနေတဲ့သဘောတရားလေးတွေကိုကတတိလေးနဲ့လိုက်ကြည့်လိုက်လို့ရှိရင်အော်ဒါလေးကြီးပဲထပ်ပြန်တလေလေဖြစ်နေတာပဲဘာမှထူးဆန်းဆိုတာသိမရှိဘူးဘယ်လိုတရားကျင့်တဲ့သူတွေကအများအဖြစ်ပေါ့ထင်တာကတို့တရားကျင့်ရင်တော့ဘာတွေများထူးထူးဆန်းဆန်းနေမြင်လာမလဲဘာတွေများထူးဆန်းနေတွေ့မလဲလို့တို့ထင်တာအထူးဆန်းကိုရှားတာလားသဘာဝကိုကြည်တာလားဟုတ်ပါဘူးသဘာဝကိုကြည်ရမှာသဘာဝကိုဂယုဆိုင်ပြီးတော့ကြည်လိုက်တဲ့အခါကျတော့ထူးဆန်းတာတွေတွေ့လားမထူးဆန်းတာတွေ့လားမထူးဆန်းဘူးသူရှိနေတာတွေကဘာမှမထူးဆန်းဘူးကိုကဘာလို့ချင်းဘာဖြစ်ချင်းဘာရှိချင်းနေတာတော့အထူးဆန်းကိုရှာကျင်နေတယ်အဲ့ဒါထူးဆန်းရှာကျင်နေတယ်ထူးဆန်းတွေ့ကျင်နေတယ်ဆိုတော့ကွာသိမဟုတ်တော့ဘူးနော်ထူးဆန်းကိုကြည့်ရမှာလားအရှိကိုကြည့်ရမှာအဲ့ဒါမှသာခန္ဓာမှာအရှိကိုကြည့်ရမယ်ရှိနေတဲ့အတိုင်းဖြစ်နေတဲ့အတိုင်းကိုနားလေသွားအောင်သဘောပေါက်သွားအောင်လို့ကြည့်နေခြင်းလို့တရားအထုတ်ခြင်းကိုနားလေလိုက်လို့ရှိရင်တော်တော်ဟုတ်သွားပြီမဟုတ်လို့ရှိရင်တော့အရှိကိုကြတော့ဘုရင်တို့မကြည့်ခြင်းဘူးမရှိတာတွေမဟုတ်တာတွေကိုကြတော့တွေ့မလားမြင်မလားဘာတွေများတွေ့မလဲဘာတွေများမြင်မလဲလို့လိုက်ရှာနေတယ်ဆိုတော့ကလမ်းကတော်တော်ကြီးကိုချော်သွားပြီမရှိတာကြည့်ရမှာလားရှိတာကြည့်ရကဲရှိနေတာပြန်ပေါင်းချုပ်ကြည့်လိုက်တော့ဘာနဲ့ပါရှိယုံနဲ့နာဆိုစိတ်မှထင်ရှားစိတ်မှထင်ရှားတတိထာတတိထာနန္တရားလို့ရှုရမည်စိတ်မှထင်ရှားတတိထာနန္တရားလို့ရှုရမည်စိတ်မသီတံထင်ရှားနေရသည်ဘာတရားစိတ်မဘာ၏တည်တော်ဘာ၏တည်နေတော်ပူရင်ပူနေတယ်လို့တည်တယ်အေးရင်ညောင်းရင်တင်းရင်ထုံကျင်နေရင်ထုံကျင်နေတယ်လို့တည်တယ်ကြိုက်ခဲနေရင်ไก่เคยနေတယ်လို့သိတယ်အဲ့ဒီအတိဆိုတာလေးသည်နန္တရားပဲပူရင်ပူတယ်လို့သိတယ်ဆိုတဲ့နေရာမှာပူနေတယ်ဆိုတဲ့သဘာဝကယုတ်ပူနေမှန်းသိနေတာကနာဟုတ်ပြီလားပူနေတာကဗတ္တရားပူနေတာကိုခန္ဓာအနေနဲ့ပြောမယ်ဆိုလို့ရှိရင်ယုတ်ခန္ဓာပူနေမှန်းသိနေတယ်ဆိုတာဗာခန္ဓာအဲ့ဒါခန္ဓာရဲ့ဖြစ်နေတဲ့သဘောပဲပူနေတယ်ဆိုလို့ရှိရင်လေပူနေတာကယုတ်ပူမှန်းသိတာကဲတော်နေကြလေလေးတစ်ချက်တက်လိုက်တဲ့ခါကျတော့စိုးစိုးကပူနေတာလေးပဲဖြစ်သွားအေးသွားတယ်အေးသွားတာကယုတ်အေးသွားမှန်းသိလိုက်တာမြေခဏနေကြတော့ပူတာအေးတာကြီးပျောက်ပြီးတော့ထုံလိုက်တာကျင်လိုက်တာနာလိုက်တာကြိုက်လိုက်တာလို့ခန္ဓာမပြောက်ဘူးလားထုံကျင်နေတာနာနေတာကြိုက်နေတာကသိနေလားတော်နေကြကြတော့ဘာပြန်တွေ့ဘာဘုံပြန်တွေ့တော့တဘာဝသဘောတရားကဘာပြန်ဖြစ်တော့ညောင်းကြိတ်နာကျင်နေရနေပြီးတော့အာယုံကတခြားရောက်သွားပြန်တယ်ဟာပူပြန်ပြီပူလိုက်တာဆိုတာပြန်မလာဘူးလားပူနေတယ်ဆိုလို့ရှိရင်ဘာပြန်ရှုရုပ်ပြန်ရှုပေါ့ပူမှန်းသိတာကနာရှုပေါ့ခန္ဓာဖြစ်စဉ်သည်တပြောင်းပြန်ပြန်နဲ့သူဖြစ်ခြင်းသလိုဖြစ်နေမှာပဲတမျိုးပြီးတမျိုးပေါ်နေမှာပဲပေါ်နေသည်မှဖြစ်နေသည်မှကိုဘုန်းကြီးတို့လူရင်းချုပ်ကြည့်လိုက်တော့နှစ်ခုပဲရှိပါလေဘာနဲ့ဘာရုပ်နဲ့နာမ်ခန္ဓာလေဘာခန္ဓာနဲ့ဘာခန္ဓာရုပ်နာမ်ခန္ဓာဒီရုပ်နာမ်ခန္ဓာကိုကြည့်နေရင်ရှုနေရင်နဲ့စိတ်ကတော်တော်လေးငြိမ်လာလေတတိလေးနဲ့ထိန်ပြီးတော့ကြည့်နေတဲ့အခါမှာစိတ်ကတည်ငြိမ်လာတယ်ပေါ့ကြည့်ကစားအထုတ်ကစားတော့စိတ်ကမငြိမ်သေးဘူးဟုတ်ပြီလားမငြိမ်သေးတော့လူဟာတာဓမ္မထိုင်နေတဲ့စိတ်ကသွားခြင်းရမသွားဘူးလားရောက်ခြင်းရမရောက်ဘူးလားခဏလေးရောက်တာလားကြာကြီးလားကုံရောပေါ့တော့သွားခြင်းလည်းသွားတယ်ရောက်ခြင်းလည်းရောက်တယ်အကြာကြီးလည်းသွားတယ်အကြာကြီးလည်းရောက်တယ်ဆိုတော့ဘယ်ချိန်ဒီမှာနေတော့သူတို့ဒီမှာသိမနေခြင်းဘူးထင်တယ်နော်စိတ်ကတခြားကိုကြီးပဲရောက်နေတယ်ဆိုလို့ရှိရင်ဘာပြန်လို့ရတော့တတိပြန်ထားတယ်ဘာပြန်လို့ရမှာ
ဟဲ့စိတ်ကတခြားရောက်သွားပြန်ပြီနော်အတန်လေးတစ်ချက်တခြားအတန်လေးကြားလိုက်လို့ရှိရင်တတိပြန်ထားလဲအော်ငါစိတ်ကခန္ဓာထဲမှာမရှိတော့ဘူးတခြားရောက်သွားပြီကဲဘေးနာဖြတ်သွားဖြတ်လာတဲ့သူတွေစကားပြောလိုက်လို့ရှိရင်လည်းစကားပြောတဲ့နေကြတဲ့ခါစိတ်ကအဲ့ဒီမသွားဘူးလားသွားရင်ခန္ဓာမှာရှိသေးလားခန္ဓာမှာပြန်သတိထားခန္ဓာဖြစ်စဉ်ကိုမပြောက်ပြက်အောင်တတိထားမယ်ခန္ဓာဖြစ်စဉ်တတိဝင်တဲ့လူရင်အချုပ်ကိုဘုန်းကြီးပြောလိုက်တာခန္ဓာဖြစ်စဉ်ဘာဝင်ရခန္ဓာဖြစ်စဉ်တတိဝင်ဉာဏ်ရှင်းရှုရမည်ပါရှင်းရအောင်ပါဉာဏ်ရှင်းလိုက်တယ်ဆိုတာကရုပ်ကိုယုံမှန်းသိလိုက်ခြင်းမှာနာမ်ကိုနာမ်လို့သိလိုက်ခြင်းမှာမခက်ဘူးတရားကျင့်တာအခက်ကြီးမဟုတ်ခက်တာဘာခက်နေတော့ဆိုလို့ရှိရင်တတိထားဖို့ခက်တယ်ဉာဏ်ရှင်တွေဘို့ခက်တယ်ဟုတ်ပြီလားရှုရမယ့်တရားဘုန်းကြီးတို့ပြိဋ္ဌာန်ရဲ့အများကြီးမဟုတ်ဘူးနော်မျက်စိလေသွားလောက်အောင်မများဘူးမျက်စိလေလောက်အောင်လည်းပဲမရှုပ်ဘူးရှုရမယ့်သဘောတရားကဘယ်နှခုရှိတော့ဘာနဲ့ဘာပဲတော့ခဲ့ရုံးတဲ့နာမည်းဘယ်ချိန်ထရှုရှုဘာနဲ့ဘာရှုထိုင်နေနဲ့လည်းဘာရှုမှာရက်နေလည်းဘာရှုသွားလာနေတဲ့ချိန်လည်းကဲဒီမှာယုံ nant ရှုနေတော့အိမ်ပြန်ရောက်သွားရင်လည်းပါရှုတချို့ယောဂီတွေကရှင်ဘုရားတဲ့ဒီမှာတပည့်တော်တို့အာထုတ်တာတော့ဟုတ်ပါပြီဘုရားတဲ့အိမ်ကျရင်တဲ့ဘယ်လိုများရှုရမှာလဲတဲ့သူထင်တာအိမ်မှာတရားတစ်မျိုးကျောင်းမှာတရားတစ်မျိုးလို့များထင်လားမသိဘူးတရားအဲ့လိုအမျိုးမျိုးရှိလားကျောင်းမှာရှုတာလည်းပါရှုရအိမ်မှာရှုတော့လေတတိဝင်ရမှာပါဝင်ရမယ်ဒီမှာနေတဲ့ချိန်လေးပဲတတိရှိနေရမယ်ပြန်သွားတဲ့ချိန်လေးတတိရှိနေရမယ်တတိရှိနေတဲ့ချိန်သည်တရားဖြစ်မဲ့ချိန်ပဲဉာဏ်ရှင်နိုင်တဲ့ချိန်သည်တရားဖြစ်နေတဲ့ချိန်ပဲချိန်မရွေးတော့ဘယ်ချိန်လေးပဲဖြစ်ဖြစ်သွားရင်လာရင်နဲ့ကဲအလုရှုပ်တဲ့သူတွေသွားရင်လာရင်နဲ့ဘုန်းကြီးတို့ပြိဿရေတတိလေးနဲ့ဉာဏ်လေးနဲ့ပါလိုက်ရင်လည်းတရားမဖြစ်ဘူးလားစာရင်တော်ရင်နဲ့လည်းပဲတတိလေးဝင်ပြီးတော့ဉာဏ်လေးရှင်လိုက်ရင်တရားမဖြစ်ဘူးလားဘာကိုပြန်ကြည့်ရမှာတော့ခန္ဓာဖြစ်စဉ်ဘာဖြစ်စဉ်ခန္ဓာမှာဘာတွေရှိနေတော့ယုံနဲ့နာယုတ်တရားနဲ့နာတရားသည်ပြောင်းလဲခြင်းနေပြနေလိမ့်မယ်ပျက်စီးခြင်းနေပြနေလိမ့်မယ်ပြောင်းလဲသွားတယ်အခုတစ်မျိုးခုတစ်မျိုးခုနကတော့ရှိတဲ့အချိန်လေးခုမရှိတော့အရင်တော့ဖြစ်နေတာလေးခုမဖြစ်တော့ဘူးပေါ့နော်မဖြစ်တော့တော့လည်းပဲလက်ရှိဘာဖြစ်နေသလဲဆိုတာကိုသာကြည်လက်ရှိဖြစ်နေတာလေးပုံမှန်တတိလေးနဲ့ဒါညံလေးနဲ့ရှင်းကြည်ဒီလိုကြည်လိုက်တဲ့အခါမှာခန္ဓာဖြစ်စဉ်မှာချမ်းသာတာကိုမြင်ရင်ဝမ်းသာတယ်ခန္ဓာဖြစ်စဉ်ချမ်းသာလာရင်ဘာဖြစ်တော့ချမ်းသာတဲ့သဘောတရားသည်ဒုက္ခဝေဒနာလို့ခေါ်လိုက်မယ်ဝေဒနာဆိုတဲ့စကားလုံးလေးသုံးခွင့်ပေးလိုက်ပါဝေဒနာဆိုတာသည်ခံစားတဲ့သဘောဝေဒနာဆိုတာဘာလို့ချမ်းသာရင်ချမ်းသာတဲ့သဘောတရားလေးဒုက္ခဝေဒနာမခံစားဘူးလားကဲအခြေအနေလေးကမြတ်တနေတယ်ပေါ့ခန္ဓာရဲ့အခြေအနေလေးကအလိုက်သိမ့်လေးဖြစ်နေအထောက်အရာလေးပဲအစဉ်ပြေစိတ်ကလည်းငြိမ်အာယုန်တွေကလည်းပဲမများပဲနဲ့နေတဲ့ခါကျတော့တည်တည်ငြိမ်ငြိမ်လေးရုပ်ကပေါ်လာရင်ရုပ်ရှုနာမ်ပေါ်လာရင်နာမ်ရှုနဲ့ခန္ဓာဖြစ်စဉ်ချမ်းသာတာကိုမြင်ရင်ဝမ်းသာလာတယ်ဝမ်းသာနေတယ်မပေါ်ဘူးလားဟာကောင်းလိုက်တာချမ်းသာလိုက်တာလို့အဲ့လိုပေါ်လာရင်လေချမ်းသာနေတဲ့သဘောတရားကိုနားလည်လိုက်ချမ်းသာခြင်းသည်လည်းမမြဲဘူးမြဲလားမမြဲဘူးလို့ဝင်လိုက်တာကဉာဏ်ရှင်လိုက်တာပါရှင်နော်ကဲအခုချမ်းသာခြင်းဆိုတာလည်းမမြဲဘူးတဲ့အဲ့ဒီလိုပဲဘုန်းကြီးတို့ပြိဿကြီးဆင်းရဲခြင်းဆိုတာကောမြဲလားခန္ဓာဖြစ်စဉ်မှာပြန်ကြည့်ခန္ဓာဖြစ်စဉ်ဆင်းရဲတဲ့အချိန်ကကြာလို့ရှိရင်ဘုန်းကြီးတို့ပြိဿကဝမ်းသာလားဝမ်းနေလားအဲဒုက္ခဝေဒနာဖြစ်နေတာနဲ့ဒုက္ခဝေဒနာဖြစ်နေတာနဲ့ခံစားရတာချင်းတူလားတ
ูบุเวทนาจีนก็ดูล่ะขันธ์5ดาจีนเลยไม่ดูเวทนาจีนเลยไม่ดูซะโหลเว้ยขันธ์5นี่ดูเยอเนฐะญัตนาอมุยาจีนก็ดูล่ะทุกขเวทนาဖြစ်ရင်ญัตนาก็จิตาไปတော့ပြုံးရွှင်နေလိမ့်မယ်ဒုက္ခเวทนาတွေဖြစ်နေတယ်ဆင်းရဲတဲ့သဘောတရားတွေတွေ့ကြုံခံစားနေရတယ်ဆိုရင်မဲ့ရွဲ့ဝမ်းနေနေလိမ့်မယ်ဟုတ်ပြီလားအဲ့တော့တရားကြည့်နေတဲ့သူတွေကိုဘုန်းကြီးတို့ကတရားကြည့်လိုက်တဲ့အခါမှာပြုံးနေလားမဲ့နေလားလို့ကြည့်လိုက်တာနဲ့သူ့ဘာဝေဒနာခံစားနေရတယ်ဆိုတာမသိသာဘူးလားကဲဘုန်းကြီးတို့ယောဂီတွေကအခုတရားကြည့်ပြီးပြီဆိုတော့ပြုံးနေလားမဲ့နေလားမဲ့နေတယ်တော်ရုပ်ဆိုးမှာနော်ကြည့်စဉ်းစားကြည့်ပါဦးဒီမှာယောဂီ900တထောင်လောက်ဘုန်းကြီးကထိုင်ကြည့်နေအကုန်လုံးမဲ့နေတယ်ဆိုလို့ရှိရင်ဘယ်လိုများကြည့်ရမလဲနော်ဆိုဖြစ်စဉ်ခန္ဓာစင်ရလာစင်ရလာမေဃရွေရဝန်နေသည်ဖြစ်စဉ်ခန္ဓာစင်ရလာမေဃရွေရဝန်နေသည်ဖြစ်စဉ်ခန္ဓာစင်ရလာမေဃရွေရဝန်နေသည်ခန္ဓာဖြစ်စဉ်ကိုသေသေးချာချာသတိနဲ့ကြည်လိုက်မယ်မြင်လိုက်မယ်သတိထားကြည်လိုက်မယ်တဲ့ဒီချိန်ဒီခါမှာဆင်းရဲခြင်းတွေမြင်လာလက်ရှိတယ်ဆင်းရဲခြင်းနဲ့ချမ်းသာခြင်းလိုချင်တာဘာလိုချင်တော့ကဲချမ်းသာခြင်းကိုလိုချင်တယ်ဒါပေမဲ့လို့မလိုချင်တာလည်းပဲခန္ဓာမှာမရှိဘူးလားကဲဘုန်းကြီးတို့ရဲ့ခန္ဓာမှာကိုလိုချင်တာကြီးပဲရှိတာမဟုတ်ဘူးမလို့ကျင်တာလေရှိတယ်ဖြစ်ကျင်တာကြီးပဲဖြစ်နေတာမဟုတ်ဘူးမဖြစ်ကျင်တာလေဖြစ်တယ်ခန္ဓာရဲ့သဘောနဲ့ပြင်ပလောကရဲ့သဘောကသိပ်မကွာဘူးသဘာဝဆိုတော့ခန္ဓာသဘာဝလေဒီတိုင်းပဲသွားမှာပဲပြင်ပလောကသဘာဝလေဒီလိုပဲသွားမှာခန္ဓာကိုနားလည်ရင်ပြင်ပလောကကိုလေနားလည်တာပဲခန္ဓာမှာဒုက္ခဒုက္ခရှိသလိုအပြင်လောကမှာလည်းဘာရှိတော့ချမ်းသာခြင်းစင်ရဲ့ခြင်းမရှိဘူးလားချမ်းသာခြင်းကိုလိုခြင်းလိုကြိုးစားနေရင်ကြိုးစားနေရင်တော့မှစင်ရဲ့ခြင်းတွေ့ခြင်းတွေ့သေးတယ်ဒါလို့မဟုတ်လားအခုယောဂီတွေကပြုံးကျင်တာလားမဲ့ကျင်တာချမ်းသာကျင်တာလားစင်ရဲ့ကျင်တာကဲအခုမချမ်းသာဘူးစင်ရဲ့နေပြီဆိုလို့ရှိရင်မဲ့ရွဲ့ဝမ်းနေတော့ငါတရားကျင့်တာလာလာများမှားများမှားသွားပြီလားပေါ့ဟာတရားလာအထုတ်တာဒီလောက်ပင်မမယ်မထင်လို့သူကရှိသေးတယ်เนาะသူကတရားရိပ်တာရောက်လာကမှနောင်တရမလာရင်တော်သေးတယ်လာမိတာများမှားသွားပြီတယ်ကတရားကျင့်တာများမှားတယ်လို့ရှိသေးလားခန္ဓာရဲ့သဘာဝတော့အိမ်မနေလေးပဲဘုန်းကြီးတို့ဆင်းရဲမှာပဲမရှိဘူးလားเจ้าမှာနေလဲဆင်းရဲတာမရှိဘူးလားတရားမကျင့်မဲနေတော့ဆင်းရဲခြင်းကင်းလားတရားကျင့်နေတော့ဆင်းရဲခြင်းကင်းလားဘာထူးတော့ဘာမှမထူးတဲ့ကိစ္စမှာသူကတရားကိုလာလာဆွတ်ဆွဲအပြစ်တင်တယ်တို့တရားကျင့်လို့ပင်ပန်းတာဒီလိုဆိုလို့ရှိရင်ဘုန်းကြီးကတရားမကျင့်မနဲ့ထိုင်နေဆိုတော့သက်သာလားသက်သာဘူးထိုင်နေလည်းမသက်သာဘူးရက်နေတော့သက်သာဘူးကဲလူတွေမှာသက်သာတယ်လို့ထင်တဲ့ဣရိယာပုတ်ကလျောင်းနေတဲ့ဣရိယာပုတ်ပေါ့ဟုတ်ပြီလားထိုင်နေရတာနဲ့လျောင်းနေရတာဘယ်ဟာသက်သာရက်နေရတာနဲ့လျောင်းနေရတာဘယ်ဟာသက်သာဣရိယာပုတ်ကဘယ်မျိုးလျောင်းထိုင်ရက်သွားတကယ်တရားကျင့်တဲ့သူကဣရိယာပုတ်၄ပါးစလုံးမှာလက်မလွတ်အောင်လျောင်းနေခိုက်မှလည်းရှုရတယ်ထိုင်နေခိုက်မှလည်းရှုရတယ်ရက်နေခိုက်မှလည်းသွားနေခိုက်မှလည်းကဲဘုန်းကြီးတို့ယောဂီတွေရွေးကြည့်အဲ့ဒီဣရိယာပုတ်၄မျိုးရှုတဲ့အထဲမှာဘယ်ဟာအကြိုက်ဆုံးလဲ။ကျောင်းတာအကြိုက်ဆုံးလဲ။တမိုင်ကုအကြီးဆောက်ထားတယ်။ပြီးလို့ရှိရင်ဘုန်းကြီးလျှောင်းတဲ့ဣရိယာပုတ်နဲ့ထိုင်ခိုင်းမယ်။ခုတော့မဆန့်သေးဘူးနော်။ဟောတော့ထိုင်ပြီးတော့ပဲနေရအောင်မယ်။ယောဂီတွေမနေရတော့မှခန်းတွေကြက်လို့တဲ့နောက်တော့ကလာလို့ရှိရင်တပြည့်တော်တို့အဲ့ရလိမ့်ပြီလာတော့ဘူးတဲ့မတ်တပ်ပဲနေတော့မယ်။
ขณะนี้เราตีมขันไหนมันตัวพี่บอกเนี่ยชาบีบามเอกุอารมณ์มาปีติโลบันสราเรายี่ยูนี่จ้ะเนาะเราปีเนาะมาทำไมอยู่ที่สาวสาระปีเนี่ยเดียวเดียวชอบปีเราปีเลยก็เลี้ยงเลยจ้ะเลี้ยงในอียาบงเนี่ยนี่ใครเหมือนโมเลียนี่โมชุกนี่ไหนล่ะมันนี่ไหนมูเวอียาบงเนี่ยมาตั้งชีมันนี่ไหนมูเทน่าเวชีเนาะจุลนี้ตัดตามลาโคลนี้ตัดตามลาลุเทนีราทีโลไทยนี่တော့ညောင်းไก่เปิมันนี่แหละโตลุกไล่ชุ่ยไล่รู้สิเหมียก้าวทัวมะล่ะဆိုပြီးတော့ตัตตามะล่ะဆိုပြီးတော့โยคีนี่ไม่ชุ่ยอูล่ะไม่ใช่ครับตัตตาล่ะไม่ใช่ครับบาทูตรงบามาไม่ทูขันธ์โกก็ซีเยနေတယ်ขันธ์ซีเยจင်းตบอตยาฤရှိနေတယ်ขันธ์ဆိုတော့ปลุณีนี่ซีเยจင်းကိုပြมาပဲขันธ์ဖြစ်စင်ในมาသီတံထင်ရှားတာနှစ်ခုဘုန်းကြီးပြောတယ်နော်ချမ်းသာခြင်းနဲ့ဆင်းရဲခြင်းခေါင်းနဲ့ပန်းလိုပဲတစ်ဖက်ကပါရှိတော့ချမ်းသာခြင်းတစ်ဖက်ကဆင်းရဲခြင်းချမ်းသာခြင်းပေါ်တဲ့ချိန်ခါမှာချမ်းသာနေပဲပေါ့ကဲဒီချမ်းသာခြင်းသဘောတရားကြီးပျောက်ကွယ်သွားပြီဆိုတာနဲ့ဘာလာတော့ဆင်းရဲပါဘူးဆင်းရဲခြင်းသဘောတရားပျောက်ကွယ်သွားတာနဲ့ဘာပြန်လာချမ်းသာခြင်းလာတယ်ဖြစ်ပြည့်ဆိုတဲ့သကလုံးနှလုံးဘုန်းကြီးတို့အားလုံးသိတယ်တရားကျင့်မဲ့သူတွေတရားကျင့်တဲ့သူတွေเนาะကြားဘူးပြီးသားပါဖြစ်တယ်ပြည့်တယ်တဘာဝတရားမှာဘာနဲ့ဘာရှိတော့ဖြစ်ချင်းနဲ့ပြည့်ချင်းမရှိဘူးလားအဲရုပ်တရားမှာလည်းဘာနဲ့ဘာဖြစ်ချင်းနဲ့ပြည့်ချင်းနံတရားမှာလည်းအဲလို့ဆိုတော့ချမ်းသာခြင်းဆိုတဲ့စီမှာလည်းဖြစ်တာနဲ့ပြည့်တာမပါဘူးလားဆင်းရဲခြင်းမှလည်းပဲပါပါချမ်းသာခြင်းဖြစ်တည်နေတဲ့ချိန်ခါမှာချမ်းသာတယ်ပေါ့အဲ့ချမ်းသာခြင်းပြတ်သွားပြီဆိုတာနဲ့ဘာလာလဲဆင်းရဲခြင်းသဘောတရားဖြစ်နေတဲ့ချိန်ခါမှာဆင်းရဲတယ်ဆင်းရဲခြင်းသဘောတရားတွေပြတ်သွားပြီဆိုတာနဲ့ဘာလာလဲအဲ့ဒီတော့ဖြစ်ချင်းပြတ်ချင်းဆိုတာအကြာကြီးလားခဏလေးခဏလေးဆိုလို့ရှိရင်เนาะချမ်းသာခြင်းကိုတစ်ချိန်လုံးမျှော်လင့်လို့ရတယ်ก็တစ်ချိန်လုံးချမ်းသာနေတယ်လို့ပြောလို့ဖြစ်ပါချမ်းသာတာလေးပဲတည်တင်ကတခဏဆင်းရဲတယ်ဆိုတာလေးပဲတခဏလေးပဲတိတိချမ်းချမ်းလေးလာကြည့်လိုက်လို့ရှိရင်ချမ်းသာခြင်းသည်လည်းမမြဲဘူးဆင်းရဲခြင်းသည်လည်းမမြဲဘူးကိုယ်ကမြဲတယ်လို့မြင်နေရင်မြဲတယ်လို့ထင်နေလို့ရှိရင်ပင်ပန်းနေတယ်ပေါ့เนาะပင်ပန်းလိုက်တာဆင်းရဲလိုက်တာနာလိုက်တာကျင်လိုက်တာပျောက်ကိုမပျောက်နိုင်တော့ဘူးမနဲ့မိုးလေးနဲ့ကနေနာနေတာညမိုးချုပ်တဲ့အထိကဲအဲ့လောက်ကြီးတော့ဘုန်းကြီးတို့ဖြစ်တည်နေတာရှိပါဖြစ်ချင်းပြက်ချင်းသဘောယုံနိုင်ရဲ့သဘောဖြစ်ပြက်တယ်ဆိုတာဒီတစ်ချက်ချင်းတစ်ခဏချင်းမှာဖြစ်ပြက်နေတာလို့သာမြင်လိုက်လို့ရှိရင်ဒီချမ်းသာစင်းရဲဆိုတာဘာမှမဟုတ်တော့အခိုက်တန့်လေးသာတည်နေတဲ့သဘောလို့နားလည်နိုင်ရင်ခံယူနိုင်ရင်တက်တာသွားမယ်ဒီလိုမဟုတ်တဲ့အခါကျတော့ဒီချိန်မှာနေရတာချမ်းသာတယ်ဒီချိန်မှာနေရတာဆင်းရဲတယ်ဒီလိုနေရတာချမ်းသာတယ်ဒီလိုနေရတာဆင်းရဲတယ်ဆိုပြီးတော့လိုက်ညှိနေလိုက်ပြင်းနေလို့ကတော့ဘုန်းကြီးတို့ပြိတ္တိုင်ဆုံးမှာမလားမဆုံးနိုင်ဘူးဖြစ်စဉ်ခန္ဓာချမ်းသာနေတဲ့ချိန်ကမှလည်းညံမှမမြဲဘူးလို့မြင်အောင်ကြည့်ဖြစ်စဉ်ခန္ဓာဆင်းရဲလာတဲ့ချိန်ကမှလည်းညံမှမမြဲဘူးလို့မြင်အောင်ကြည့်ဆိုဆင်းရဲခြင်းရာเวทนาญาณมาติยะมะเมติสินเยชิยาสินเยชิยาเวทนาญาณมาติยะมะเมติสินเยชิยาสินเยชิยาเวทนาญาณมาติยะมะเมติညာမှာဘလို့သိလိုက်မယ်မမြဲဘူးလို့သိရမယ်ဆင်းရဲခြင်းကိုလည်းညာမှာမမြဲဘူးလို့သိမြင်ရမယ်ချမ်းသာခြင်းဆိုတာကိုလည်းမမြဲဘူးလို့ညာထဲမှာသိမြင်ရမယ်နောက်ဆုံးပြန်ကြည့်လိုက်ချမ်းသာတာလည်းဝေဒနာဆင်းရဲတာလည်းဝေဒနာပဲเนาะဝေဒနာဆိုလို့ရှိရင်ဝေဒနာရဲ့သဘောသည်ဖြစ်ပျက်ခြင်းကင်းလားဘုကင်းမှုဝေဒနာဆိုတာဘာတရားတော့နန္တရားကဲနန္တရားပူတော်မှဖ
ဖြစ်ချင်းပြည့်ချင်းသဘောတရားတွေမမြန်ဘူးလားဒုက္ခဝေဒနာတွေလည်းဖြစ်ပြီးရင်ပြည့်တယ်ဒုက္ခဝေဒနာတွေလည်းဖြစ်ပြီးရင်ပြည့်တယ်ခန္ဓာဖြစ်စဉ်ကိုတကယ်တမ်းဉာဏ်ရှင်ကြည့်နေတဲ့သူသည်ဘာကိုမြင်လိုက်ရဖြစ်ချင်းပြည့်ချင်းကိုမြင်အောင်ကြည့်အဲ့ဒါကိုမြင်လိုက်လို့ရှိရင်တော်တော်ကြီးကိုခရီးရောက်သွားပြီเนาะကိုယ်ကထင်းနေတာဘုန်းကြီးတို့တားရှည်နေတယ်မပြတ်နိုင်တော့ဘူးမပြောင်းနိုင်တော့ဘူးလို့ထင်နေတာထင်မှန်လားထင်မှားလားအမြင်မှန်လားအမြင်မှားလားကဲကိုယ်အထင်မြင်နေရလွဲနေတာနော်တဘာဝမလွဲဘူးတရားမလွဲဘူးကိုယ်အထင်မြင်နေကတရားနဲ့မကိုက်ညီတဲ့ခါကျတော့အလွဲအမှားတွေဖြစ်တယ်ဒါကြောင့်ပုထုဇဉ်ဆိုတာဒီအမှန်ကိုမမြင်တဲ့သူလို့ဘာသာပြန်ပေါ့ပုထုဇဉ်ဆိုတာအမှန်မမြင်သေးတဲ့သူပဲအရိယာဆိုတာဘာမြင်သွားလဲကတရားမသိသေးတဲ့သူဆိုတာဒီဘာမမြင်သေးတော့အမှန်မမြင်သေးဘူးတရားသိသွားတယ်ဆိုတာဘာမြင်သွားအမှန်ကဘာနဲ့ပါဖြစ်ချင်းနဲ့ပြည့်ချင်းပဲရှိတယ်ခမ်းမြန်ဉာဏ်ကြီးကိုဖြစ်ပြည့်နေကြတယ်ရုပ်တရားဒီလေဖြစ်ပြီးရင်ပြည့်တယ်နာတရားကလည်းဖြစ်ပြီးရင်ပြည့်တယ်လို့တကယ်ကိုနားလေသဘောပေါက်နေတဲ့သူမခံနိုင်ဘူးဆိုတာရှိဦးမလားအာမခံတာဘူးဆိုတာရောရှိသေးလားမခံနိုင်ဘူးမခံသာဘူးဆိုတာလည်းပဲပြက်သွားတာပဲချမ်းသာတယ်တက်တာတယ်ဆိုတာလည်းပဲဘာဖြစ်ပြက်သွားတာပဲမတောင်းတနဲ့စိတ်ထဲမှာဘုန်းကြီးတို့ဘာဖြစ်ခြင်းလဲဘာလို့ခြင်းလဲဘာရခြင်းလဲဆိုတော့တောင်းတမှုတွေပါနေလို့ရှိရင်ချမ်းသာမလားဆင်းရဲဟဲ့ကိုကလိုချင်တာဒီလိုခြေနေမျိုးမဟုတ်ဘူးကိုဖြစ်ခြင်းတာတက်တော့တက်တာအေးချမ်းချမ်းလေးနဲ့တည်တည်ငြိမ်ငြိမ်လေးနေခြင်းလဲဟာစိတ်ကလည်းပဲဘယ်မှမရောက်ဒီပုံမှန်လေးပဲနေခြင်းနေနေလို့ရလားစိတ်ကလည်းပဲဘုန်းကြီးတို့ပြိသက်ရေသူ့သဘောနဲ့သူပဲเนาะစိတ်ကဘာသဘောရှိတော့သိခြင်းသဘောဥဆောင်လိုက်နန္တရားကသိတယ်ပေါ့နာဘာတော့သိတယ်ရုပ်တရားဆိုတာဖောက်ပြန်တာပဲရှိတယ်ရုပ်ကဘာမှမသိဘူးပူတဲ့အေးတွေဆိုတာသည်ရုပ်ရဲ့သဘာဝသိနေတာသည်နာရဲ့သဘာဝကဲအခုဘုန်းကြီးတို့တကယ်ကြည့်လိုက်တဲ့ခါကျတော့ကိုလှုပ်ရှားနေသမျှသွာလာနေသမျှနေထိုင်နေသမျှသည်အထူးကဘာနဲ့ပါပဲတော့ရုံနေနာပုဂ္ဂိုလ်တ attva ငါဆိုတဲ့အမှတ်တင်ညာပါနေတဲ့အတွက်ကြောင့်မလို့ငါသွားတယ်ငါလှုပ်တယ်ငါပူတယ်ငါအိုက်တယ်ငါနာတယ်ငါကျင်တယ်ဆိုတာဝင်ပါနေဝင်ရှုပ်နေတော့အကုန်လုံးမျက်စိတွေလဲလမ်းနေမှားကုန်တယ်ငါမပါဘဲနဲ့နော်တေးချာချာလေးကြည့်လိုက်။ဘာရှိတုံးပူနေတယ်ဆိုလို့ရှိရင်ပူတဲ့သဘောတရားလေးကိုတေးတေးချာချာကြည့်။ဘယ်နေရာပူတာလဲ။ဘလောက်ပူတာလဲ။ဘလောက်ကြံကြာပူမှာလဲ။ဘယ်အချိန်မှာပျောက်သွားသလဲ။ဒီလိုလေ့လာရတယ်။နော်အယုံဆိုင်ပြီးတော့တတိတရားလေးနဲ့တေးတေးချာချာကြည့်မြင်သုံးသပ်လိုက်ရင်လည်းရုပ်တရားတွေလည်းမြင်လာလိမ့်မယ်။ခွက်ဒီပေါ်မှာစိတ်ဝင်စားလို့တော့မရဘူးပေါ့။တကယ်စိတ်ဝင်စားတဲ့သူဘုန်းကြီးတို့ပြိဿကြီးကြည့်နော်စိတ်ဝင်စားတဲ့သူကြတော့ညောင်းနေကြိုက်တယ်နားတယ်ဆိုတာရှိသေးလားဟာပင်ပန်းတယ်ဆိုတာရှိသေးလားမရှိတော့ဘူးဒါအထိုင်ကြည့်နေရတိတ်ကိုစိတ်ဝင်စားနေတယ်ရုပ်တရားကလည်းပဲတစ်မျိုးပြီးတစ်မျိုးတစ်မျိုးပြီးတစ်မျိုးပြောင်းလဲလို့အာနတ်တရားတွေကလည်းတစ်ခုပြီးတစ်ခုကိုပြနေလို့ဆိုတော့ကြည့်လို့ကိုမဆုံးဘူးကြည့်လို့ကိုမကုန်တဘာဝလေးနောက်ဆုံးဘလို့ကောက်ချက်ချမလို့ရုပ်တရားနတ်တရားတို့ရဲ့သဘောတည်းဘာသာလင်းရှိတော့မမြဲခြင်းသာလျင်ရှိတယ်။ဘာရှိတော့ချမ်းသာခြင်းဆိုတာလေမမြဲပါ။ဆင်းရဲခြင်းဆိုတာလေမမြဲပါ။ဘယ်မှာကြည့်ရမှာတော့ခန္ဓာမှာကြည့်ခန္ဓာဖြစ်စဉ်ကိုသေးသေးချာချာအဆအဆုံးမြင်အောင်ကြည့်တဲ့စိတ်ပါလက်ပါနဲ့ကြည့်နားလေသဘောပေါက်အောင်ကိုကြည့်ဒီလိုကြည့်နေတာကိုပါခေါ်မယ်တရားကျင့်တယ်လို့ခေါ်လိုက်မယ်တရားကျင့်နေတာခန္ဓာဖြစ်စဉ်တတိဝင်ကြည့်နေခြင်းပြန်ဆိုခန္ဓာဖြစ်စဉ်တတိဝင်ဉာဏ်ရှင်ကြည့်ရမည်ခန္ဓာဖြစ်စဉ်တတိဝင်ဉာဏ်ရှင်ကြည့်ရမည်ခန္ဓာဖြစ်စဉ်တတိဝင်ဉာဏ်ရှင်ကြည့်ရမည်ဘာလို့ကြည့်မလို့
ခန္ဓာဖြစ်စဉ်ပေါ်မှာတတိတရားလေးဝင်ပါလိုက်တတိလေးနဲ့ဉာဏ်ရှင်ကြည့်လိုက်ဘယ်သွားကြည့်ခန္ဓာမှာပဲဉာဏ်ကြည့်ဘယ်မှာကြည့်ခန္ဓာဆိုတာဒီဘုန်းကြီးတို့ပြိဋ္ဌာန်ကြီးသူ့မှလေးပဲကြည့်စရာရှုစရာသူ့ခန္ဓာသူ့အရှုခံမရှိဘူးလားကိုယ်မှလည်းပဲကြည်စရာရှုစရာကိုယ်ခန္ဓာကိုယ်ရှုခံမရှိဘူးလားเนาะကိုယ်တရားနဲ့ကိုယ်နေတယ်ဆိုတာဒီကိုယ်ခန္ဓာရဲ့ဖြစ်စဉ်ကိုကိုယ်ကြည်နေခြင်းပဲကဲပဝန်းကျင်ကဘလို့နေနေဘာဖြစ်ဖြစ်ပေါ့လူတွေဘလောက်များများကိုယ်အာယုံနဲ့ကိုယ်နေတယ်ကိုယ်ရှုမှတ်လေးနဲ့ကိုယ်နေတယ်ဆိုလို့ရှိရင်သူတို့နဲ့ကိုယ်နဲ့ဆိုင်သေးလားဆိုင်တော့ဘူးသူလည်းသူ့အလုပ်သူလုပ်နေတယ်ကိုယ်လည်းကိုယ်လုပ်ကိုယ်လုပ်ကိုယ်ခန္ဓာမှာဖြစ်ပေါ်နေတာကိုကြည့်နေတယ်ဆိုလို့ရှိရင်တကယ်သာထိုင်ကြည့်ဘုန်းကြီးတို့မကုန်နိုင်ဘူးမဆုံးနိုင်ဘူးမပြီးနိုင်ဘူးတမိုးလေးနဲ့နေမိုးချုပ်တီးကြည့်ပြီးလားကနဆုံးမကြည့်နိုင်လို့ပင်ပန်းလို့နွမ်းနေလို့အနာယူတဲ့နေနဲ့အိတ်ဆက်တဲ့မိုးလေးအိယထတာနဲ့တခါပြန်ကြည့်ရုံပဲကြည့်စရာကကုန်သွားလားမကုန်နိုင်ဘူးတော့ဝေဒနာပြန်ပြောမယ်ဒါလို့ကြည်နေတဲ့အခါမှာခန္ဓာမှာရှိနေတာသည်ဒုက္ခဝေဒနာဒုက္ခဝေဒနာဥပေက္ခဝေဒနာဝေဒနာဘယ်နှပါးပြန်ပြောပါဝေဒနာအဲဒုက္ခဝေဒနာရဲ့သဘောလက္ခဏာချမ်းသာခြင်းပေါ့ဒုက္ခဝေဒနာဥပေက္ခဆိုတာကချမ်းသာခြင်းလည်းမဟုတ်ဆင်းရဲခြင်းလည်းမဟုတ်တာချမ်းသာခြင်းလည်းกินနေတယ်ဆင်းရဲခြင်းလည်းกินနေတယ်ချမ်းသာတယ်လို့လည်းပြောမရဆင်းရဲတယ်လို့လည်းပြောမရချမ်းသာခြင်းကိုလည်းမကြည့်ဆင်းရဲခြင်းကိုလည်းမကြည့်လိလူရှုထားတာသည်ဥပေက္ခာလိလူရှုထားတာဘာခေါ်တော့ဆိုဖြစ်စဉ်ခန္ဓာဆင်းရဲတာချမ်းသာကင်းကြိုက်လစ်လျူသည်ဖြစ်စဉ်ခန္ဓာဆင်းရဲတာချမ်းသာကင်းကြိုက်လစ်လျူသည်ဆင်းရဲခြင်းချမ်းသာခြင်းနဲ့ကင်းကြိုက်မှလစ်လျူရှုထားတယ်အဲ့လိုလစ်လျူရှုနိုင်ပြီးချမ်းသာခြင်းကိုလည်းမခံစားစီရခြင်းကိုလည်းမခံစားရင်လည်းဘာတွေ့မလို့ငြိမ်းအေးခြင်းဆိုတာကိုတွေ့မယ်နော်ဥပေက္ခမှာဘာတွေ့ငြိမ်းအေးခြင်းတွေ့ဒုက္ခမှာကြတော့ချမ်းသာခြင်းဒုက္ခမှာဥပေက္ခမှာကချမ်းသာတယ်ချမ်းသာတယ်ဆိုတဲ့အပေါ်မှာခံစားနေရင်လည်းငြိမ်းအေးခြင်းမပေါ်ဆင်းရဲတဲ့ဆင်းရဲတဲ့လို့ခေါင်းကြီးတို့ခံစားနေရတဲ့ခိုင်မှလည်းငြိမ်းအေးခြင်းပေါ်လာချမ်းသာခြင်းကိုလည်းလစ်လူရှုလိုက်ပါဆင်းရဲခြင်းကိုလည်းလစ်လူရှုလိုက်ပါလစ်လူရှုလိုက်တယ်ဆိုတော့မျောနေတာတို့ခေါ်နေတာတို့ပါသေးလားကဲချမ်းသာအောင်လည်းပဲကြိုးစားနေတာလုံးလပြုတ်နေတာပါသေးလားဆင်းရဲနေလို့ပင်ပန်းနေလို့ဆိုပြီးတော့ဝမ်းနဲ့ပက်နဲ့စိတ်ပြက်နေတာတွေရှိသေးလားအဲ့ဒီကကြာရင်ဘာပေါ်လာမလဲငြိမ်းအေးခြင်းပေါ်လာလိမ့်မယ်ဆိုငြိမ်းအေးခြင်းရာဝေဒနာညာမာတိယမမြဲသည်ငြိမ်းအေးခြင်းရာဝေဒနာညာမာတိယမမြဲသည်ငြိမ်းအေးခြင်းရာဝေဒနာညမ္မာတိယမမြဲသည်ငြိမ်းအေးနေတယ်ဆိုတဲ့ဒီသဘောတရားကိုလည်းညမ္မာဘလို့သိမယ်မမြဲဘူးလို့သာသိရမယ်ဘလို့သိရမှာကဲခုဘုန်းကြီးတို့ကမြဲနေတာတွေတွေ့လားမမြဲတာတွေ့လားမမြဲတာတွေ့နေတယ်မမြဲတာတွေ့နေလို့ရှိရင်အမြင်မှန်လားအမြင်မှားလားဟမ်မမြဲတာတွေ့ရင်မြဲတယ်လို့ထင်နေခက်ချမ်းသာခြင်းမြဲအောင်လုပ်နေရင်အမြင်မှန်လားအမြင်မှားလားမှားနေမယ်နော်ချမ်းသာခြင်းအော်မြဲလား
ha di sin ye de ma pyaung nai do bu ma tat ta lai da ma pyaung nai do bu pyaung chin lai da so da go myin man la myin ma la ma ni da be ma pyaung nai be ne ti ni da mho bu tu le be ba phit do pyaung pyaung twa da be ma mye baung hoh bi la sin ye ja do bho yin do a myan song pyaung si chin de chan ta ja do ma pyaung si chin khat ni da no ฉันน่ะจ้ะတော့ပြောက်သွားမှကြောက်လိုက်တာမလို့ဒီအချိန်လေးတက်တာလိုက်တာအဲ့လိုလေးနေခြင်းနဲ့သလိုသာဆိုလို့ရှိရင်ငါတို့တဏီကုံအောင်ရှုနိုင်သေးတယ်တချို့อ่ะฉันน่ะနေဆိုလို့ရှိရင်တဏီကုံအောင်ရှုနိုင်သေးတယ်စင်းရဲ့နေဆိုတဲ့ခါကျတော့တမနစ်တောင်မရှုခြင်းဘူးဟုတ်ပြီလားကဲအဲ့တော့ကိုယ်ခံယူချက်ကိုကမမှန်တော့ฉันน่ะနေတွေ့တွေ့စင်းရဲ့နေတွေ့တွေ့ကိုယ်အလုပ်က ဒီမှာလိုက်ပါပြီးတော့ခန်းစားနေဖို့မဟုတ်ဘူးကိုယ်လုံးကဖြစ်စဉ်ခန္ဓာရဲ့မမြဲခြင်းကိုမြင်ဖို့ဗာမြင်ဖို့မမြဲခြင်းကိုမြင်ဖို့ခန္ဓာဖြစ်စဉ်ကိုကြည့်နေတာဒီဗာမြင်ဖို့မမြဲခြင်းကိုမြင်ဖို့ပါအမှန်တကယ်ကတော့မြဲလားမမြဲဘူးလားကဲမမြဲတာရှိလို့မမြဲတာကိုမြင်ရင်အမြင်မှန်တယ်လို့မဟုတ်လား မမြဲတာကိုမြဲတယ်လို့ထင်နေရင်အမြင်မှားပါမမြဲတာကိုမြင်အောင်လုပ်နေရင်လည်းအမြင်မှားပါချမ်းသာအောင်လုံးရမှာလားမမြဲတာကိုမြင်ရမှာမြင်ရပါဘူးဆင်းရဲတာကိုစိတ်ပြက်နေရမှာလားမမြဲတာမြင်ရမှာမြင်ရပါဘူးကဲအဲ့လိုသာဘုန်းကြီးတို့ပြည်သက်ရေခံယူနိုင်လို့ရှိရင်တရားလို့ရတာတော်တော်လမ်းဖြောက်သွားပြီနော်ကိုယ်မှာခက်ခဲဖြစ်နေတာအဖူးတိဖြစ်နေတာချမ်းသာခြင်းကို မြင်အောင်ကြိုးစားနေဆင်းရဲခြင်းကြတော့အမြန်ဆုံးပျောက်အောင်ကြိုးစားနေပြန်လေဒီမှာမလို့အပ်ဖဲနဲ့အင်အားတွေကုန်သွားတယ်မလို့အပ်ဖဲနဲ့စိတ်ဆူဆိုင်မှုတွေအဲ့ဒီမှာတွေပျောက်ပြက်သွားဆုံးရှုံးသွားကိုမြင်ရမှသည်ဗာမြင်ရမယ်မမြဲခြင်းကိုမြင်ရမှချမ်းသာနေရင်လည်းဗာမြင်အောင်ကြည့်မမြဲတာကိုကြည့်မမြဲတာကိုမြင်စင်းရဲနေရင်လည်းမမြဲတာကိုကြည့်မမြဲတာကိုမြင် ကြည့်ပါမြင်ပါဆိုတာဒီတိုံလေးတိနေတာနော်ဘုရင်တို့ရုပ်လို့ရှုနာလို့ရှုဆိုတဲ့ခါကျတော့ဘာကိုရှုခိုင်းတာလဲယုံနာဆိုတာဘာကိုပြောတာလဲဆိုတာတချို့ကနည်းနည်းမျက်စိလေသေးတယ်ကိုမှထင်ရှားနေတဲ့သဘောတရားနဲ့ကိုရှုခိုင်းတာမဟုတ်ဘူးဒီလက်ခြေဥကောင်းကိုင်ကစိတ်ပိုင်းတွေကိုရှုခိုင်းနေတာမဟုတ်ဘူးဘာကိုရှုခိုင်းတာတော့သဘောတရား แกกุไถลุติมันมาปูนี่เด้ปูนี่เด้บ่ติมันนี่ปูไล่ทาဆိုလို့ရှိရင်ติมันชั่วล่ะล่ะปูราชั่วปูราชั่วมาปูราบาเตย่าล่ะยุทธยาค้าฤนานี่เด้โตตนัยยีไถนาတော့ค้าရောฤตีนไล่ทาสะโจฤตีนไล่ทาบ่ပြောล่ะแกค้าโตเซ็ดโตชั่วมาล่ะตีนน่ะชั่ว တင်းနေတဲ့သဘောတရားဒီအမြဲရှိလားရှိပါဘူးခါသွားကြည့်လို့ရှိရင်ဇက်သွားကြည့်လို့ရှိရင်ခါတို့ဇက်တို့ကဘုန်းကြီးတို့အမြဲတမ်းတွေးနေရတော့သူမပြောင်းနိုင်ဘူးမပြောင်းနိုင်ဘူးလို့ဖြစ်နေတာတင်းနေတဲ့သဘောတရားတွေကိုသာမြင်အောင်ကြည့်တင်းနေတာလေးဒီအမြဲမတင်ဘူးတင်းပြီးရင်ဘာဖြစ်သွားပျောက်သွားမှာပဲကဲပူတယ်လေးကိုသာကြည့်လိုက်လို့ရှိရင်ပူနေတာလေးဒီအမြဲတည်လာပျောက်သွားပျောက်သွားတာပဲ เนาะบาลงตบันวะโกตันมีนัยยินตบอเตยโกตันมีนัยยินเตยเจ่นเนี่ยสิมาขี้หยอกเลยก้องโกฉิแลมะปาเสียอ๋อขันธะโกมาผิดพอทินชาณีราติยุทธยาสိတ်มาผิดพอทินชาณีราตินันตยาสိတ်มาผิดพอทินชาณีราติสึกะตุยเดโตตีเดโตจันซีเดโตซินซาเดโตไม่ใช่หูล่ะแกสึกกู้ณีราแลเวบาเตยา นั่นเตียะเวตุ้ยနေတာလဲစဉ်းစားနေတာလဲนั่นเตียะเวသိနေတာလဲကဲကိုကဘယ်ဘက်ဦးစားပေးလို့သိတဲ့ဘက်ကိုဦးစားပေးလိုက်ပေါ့ကိုမှဖြစ်ပေါ်နေတာကိုသိတဲ့ဘက်ကိုဦးစားပေးလိုက်ပေါ့ကိုမှဖြစ်ပေါ်နေတာကိုသိတဲ့ဘက်ကိုအာယုံဆိုင်ထားဘာသိနေသလဲကိုစိတ်အစဉ်တွေကဘာကိုသိနေသလဲเนาะအသက်ရှူသွင်းလိုက်လို့နာသီးပြနှာခေါင်းပြမှာသတိထားကြည့်နေတဲ့ချိန်ရှူသွင်းလိုက်လို့လေတိုးပြီးတော့ဝင်လာ
သည်ယုတ်တရားတူးနေတယ်ဆိုတာဘာတရား
ไอ้โจเนี่ยตบอดิอเมศีล่ะขณะพี่แต่คาจ้ะတော့กูเร็งอ่ะหนีไปတော့ดีขณะกูเร็งมันရှိနေတယ်กัมมันไนออกไซด์ดิบัวพ่อยินတော့อเปียนก็เปลี่ยนมาทุบล่ะต้นทุบไล่ดิอะแต่ชูทุบดิဆိုတာกูเร็งอ่ะเลวอเปียนมาหลุดတော့ต้นทุบไล่ตาပဲต้นနေတဲ့ตบอเตียလေးที่ต้นเนี่ยตบอเตียလေးอ่ะလေกูอ่ะตี้ยုံနေตี้หามาပဲกูอ่ะปုံมันลงနေมาပဲเนาะอะแต่ชูทวินเนี่ยชูทุบดิဆိုတဲ့หลุดดิปုံมันไม่ရှိหูล่ะเออเตียอาไม่ทุบได้เฉยๆมาแล้วอะแต่ไม่ชูล่ะเตียทุบได้เฉยๆมาอ๋อชูล่ะเว้ยบาทุรงบามาไม่ทุได้กูไอ้เนี่ยมาไม่ทุได้กูเนาะเตียจิ้นเนี่ยตูเนี่ยไม่จิ้นเนี่ยตูอะแต่ชูได้เนี่ยมาบามาไม่กวาดได้กูเบเนี่ยกวาดตัวตรงตะดิปาวินน่ะไม่ปาวินน่ะปาดิเตียจิ้นได้ตูที่อะแต่ชูทวินไล่ได้เฉยๆมาแล้วตะดิท้าดิชูทุบไล่ได้เฉยๆมาแล้วตะดิท้าดิเตียนจิตเนี่ยสระดิยุคนั้น2ปาตริฐานิจินสุยุคนั้น2ปายุคนั้น2ปาตริฐาชุบวาจินยะมียุคนั้น2ปายุคนั้น2ปาตริฐาชุบวาจินยะมียุคนั้น2ปายุคนั้น2ปาตริฐาชูปวาจินยะมีปาตริฐาเมยุคนั้น2ปายุคนั้น2ปาบะมาชิแกขันธ์มาชื่อนี่เปลี่ยนมาอ๋อเปลี่ยนมาไม่ชื่อล่ะแกเปลี่ยนมาชื่อนี่ล่ะถ้าสมมุติบาฤดูเปลี่ยนมาแล้วเป็นยุคขันธ์นี่ไม่ชื่อล่ะกูขันธ์ต้วยมาแล้วยุคขันธ์น่ะไม่ใช่หรอล่ะใช่นี่แหละบ่เปลี่ยนก็ยุคกูจี้จี้ต้วยก็ยุคกูจี้จี้กูอ่ะตบาวะตบอเตียกูมีอ่ะมาตลุหมดล่ะตบาวะกูจี้อธิกะก็တော့บังอินทร์ปริตัยเปลี่ยนบัดโลกอเปลี่ยนเบ็ดกูจี้ตาเนี่ยต้วยเบ็ดจี้ตาดีเฉยมาบ่อุษาไปต้วยเบ็ดกูอุษาไปบ่อะแล้วจ้ะเตียจี้ในเฉยคําเมษีแม้ยี้ไปแล้วจิ๋มมาบ่ပြောล่ะအပြင်းကြည့်ခိုင်းတာလားအတွင်းကြည့်ခိုင်းတာမျက်စိဖွင့်တိုင်းရင်ဘာဘက်ကိုဘယ်ဘက်ကိုအမြင်များပြင်ဘက်ကိုအမြင်များအပြင်ဘက်ကိုအမြင်များတဲ့အခါမှာမကျင့်တတ်သေးတဲ့သူလေ့ကျင့်မရှိသေးတဲ့သူကအပြင်ဘက်အပြင်အာယုံတွေကိုပါသွားတယ်နော်ကိုကလေ့ကျင့်နေသေးတဲ့အခါကျတော့လိုရာစိတ်ကိုမထားနိုင်သေးဘူးသတိကိုမဆူးဆိုင်နိုင်သေးဘူးဆိုလို့ရှိရင်အပြင်ဘက်ကိုလွင့်မျောသွားတယ်အဲ့လိုမရှိအောင်လို့မျက်စိမှိတ်ပြီးတော့ခန္ဓာရဲ့အတွင်းပိုင်းမှာအတွင်းဘက်မှာဖြစ်နေတာလေ။နာသီပြားမှာလည်းသတိကပ်လို့ရတယ်။ယင်မှာတုံကုံလှုပ်နေတာလည်းသတိကပ်လို့ရတယ်။ဝမ်းပိုင်းမှာတင်းလျော့နေတာလည်းရှုလို့ရတယ်။ခန္ဓာကိုယ်မှာထင်ရှားနေတာကိုလည်းအာယုံပြုလို့ရတယ်။ဘယ်နေရာကိုပဲသွားရှုရှုကိုယ်ရင်ကစိတ်ပိုင်းဘယ်နေရာကိုပဲသတိထားရှုရှုလူရင်ကဘာမြင်ဖို့လဲဆိုလို့ရှိရင်ရုပ်နဲ့နာမ်ဘာမြင်ရမလဲ။နော်တရားရှုပြီးဝိပဿနာတရားအထုတ်ပြီးဆိုလို့ရှိရင်တော့ဘာကိုမြင်ရမှာတော့ယုတ်နဲ့နာကိုမှထင်ရှားတာယုတ်တရားစိတ်မှထင်ရှားတာကဲခြိလန်းလှမ်းတဲ့အခါမှာလည်းပဲဘုန်းကြီးတို့ခြိလန်းတိုင်းခြိလန်းတိုင်းမှာနော်သွားတိုင်းသွားတိုင်းလှမ်းတိုင်းလှမ်းတိုင်းမှာကြွားတဲ့အခါခြားတဲ့အခါလှမ်းတဲ့အခါမှာဖြစ်ပေါ်ထင်ရှားနေတဲ့သဘာဝတွေမရှိဘူးလားကဲဒီမှာလည်းပဲဘာမြင်အောင်ကြည့်ရယုံနံမြင်အောင်ကြည့်ပေါ့စားတော့နေတဲ့အချိန်ခါမှာလည်းပဲရှားပေါ်မှာပေါ်လာတဲ့အရာသားတွေတော့စားဖို့တောက်ဖို့လှမ်းယူနေတာတွေလှမ်းကင်နေတာတွေလှမ်းကင်ထိလိုက်တဲ့အခါမှာမာတာပြော့တာအေးတာဘူးတာတွေတိတာထင်ရှားတဲ့သဘောတရားတွေအသေးစိတ်မပေါ်ဘူးလားဒီပေါ်မှာလည်းပဲဗန်လေးပါမှာတတိလေးပါမှာလူရင်းကတရားကျင့်တဲ့သူမှအမြဲတမ်းတတိရှင်နေရမယ်ပါရှင်ရမယ်အမတ်တမဲ့နေရာမှာလားသတိနဲ့နေရာမှာသတိနဲ့နေရာမှာသတိနဲ့နေတယ်ဆိုတာဘာမြင်အောင်နေတာတော့ယုံနဲ့မြင်အောင်နေတာယုံနဲ့မြင်လာပြီဆိုလို့ရှိဒီယုတ်ဒီနံတို့ရဲ့မမြဲခြင်းစီအထိကိုသွားရမှာမြင်ရမှာနော်ဘယ်ထိသွားမမြဲခြင်းစီအထိကိုသွားအခုဘုန်းကြီးကကြော်ပြီးတော့ပြောတာပြီခုယောဂီတွေမှာဖြစ်တတ်တဲ့သဘောပေါ့ဆင်းရဲခြင်းချမ်းသာခြင်းတွေကဒီချိန်မှာသိထင်ရှားတယ်။ဆင်းရဲခြင်းတွေပေါ်လွင်ထင်ရှားနေတယ်။ချမ်းသာခြင်းတွေလည်းပေါ်လွင်
天下拉美新业经前大经的我的家里八百宝宝八百对对都有来门面不露妙计八计啊给那松八股被积极八股被绵绵八股被修修这松地多来门面不素大股妙计难修难言老母学不啦给这个的话来灭啦啦没灭啦မမြဲဘူးအပြောနဲ့ဘုန်းကြီးတို့ကြည့်လို့ရှိရင်တော့ရတယ်ပေါ့ပြောလို့တော့ရတယ်ပေါ့တကယ်မြင်ရမှာကဗဇက်ပြောနေတယ်မြင်ရမှာလားညာနဲ့မြင်ရမှာညာနဲ့မြင်ရမှာဘယ်မှာကြည့်ပြီးတော့မြင်ရမှာခန္ဓာမှာကြည့်ပြီးတော့မြင်ရမယ်တော့ကိုယ့်လက်ကိုယ်ကိုယ်သေးသေးချာချာဘယူဆိုင်သေးသေးချာချာနှလုံးသွင်းဘာရှိရမလဲဆိုတာကိုလည်းနားလေထားဘာကိုရှိရမလဲယုံနေနာရှုတဲ့အချိန်ကမှဘာပါဝင်ရမလို့တတိနဲ့ပညာဘာနဲ့ပါတော့တတိနဲ့ပညာတတိဆိုတာကဒီယုံနံထင်ရှားအောင်တတိထားခြင်းပညာဆိုတာကရုပ်ကိုယုံမှန်နာမ်ကိုနာမှန်သိခြင်းဟုတ်ပြီလားဘာလေးပါသွားမလို့တတိနဲ့ပညာနောက်လေးကနောက်နားလေးကနေထပ်ဖြည့်လိုက်ပေါ့ဝိရိယဆိုတာလေးပါပောင်းလိုက်ပါထက်ထက်ကြိုးစားအထုံးနေတယ်မပြင်းမရိလုံလန်းရှိစွာကြိုးစားနေတယ်ဟာရှုရမှာပြင်းလိုက်တာသွားမှာပြင်းလိုက်တာထိုင်ရမှာပြင်းလိုက်တာကြည့်ရမှာပြင်းလိုက်တာဒီပြင်းတရားတွေအကုန်လုံးဖြောက်ဖြက်ပြစ်ပြီးတော့ဩဒီချိန်ဒီခါမှာတို့ကုသိုလ်တရားတွေရအောင်အထုံးနေကြတယ်တကြံနေကာလကုသိုလ်ဖြစ်အောင်ကိုအချိန်ပြည့်ချိန်တိုင်းချိန်တိုင်းမှာကုသိုလ်ရအောင်တို့ကြိုးစားနေတာပြင်းနေလို့တော့မဖြစ်ဘူးညီးနေလို့တော့မဖြစ်ဘူးတို့အပျော်လာတာလည်းမဟုတ်ဘူးအပျော်ရှာဖို့လည်းမဟုတ်ဘူးကုသိုလ်ရအောင်ကုသိုလ်ဖြစ်အောင်ကြင်ကြံအားထုတ်ဖို့လို့သာစိတ်မှထည့်ထားလိုက်လို့ရှိရင်ဝိရိယလည်းမပါလာဘူးလားပါလာလိမ့်မယ်ဟုတ်ပြီလားခုယောဂီကြီးတရားကျင့်တဲ့သူတွေကိုဘုန်းကြီးကဗာများပြင်ပပမှန်လောက်ခိုင်းတာတွေရှိလေဘာမှမရှိအကုန်လုံးအစင်းသိနေစရာလဲရှင်းသိစားစရာလဲစင်းသိတရားထုတ်တော့လည်းပဲစင်းသိမယ်နော်တတတတလေးထိုင်ခိုင်းထားလေဥဒမယုံမပြီးသူသားပြီးရင်လျှောင်းတဲ့ဧရိယာဘုံနဲ့သာထပ်ပြီးတော့ပြေးအောင်သူများတွေမမြင်အောင်တော့တကားပိတ်ထားမှရဇနိကလေးရင်းကြောင့်ထင်းနေမှာဆိုလို့နော်အဲ့ဒါတော့နောက်မှပေါ့အခုတော့เนี่ยจีนจัดแต่ด้วยจังหมดโหลถ่ายในอิริยาบถอุษาไปจูษาไปတော့ชุမမြဲခြင်းသဘောတရားတွေညာမှာတိမြင်အောင်จูษาจင့်จั่นปွားများအထုတ်နိုင်ကြသဖြင့်ဒုက္ခခတ်သိမ်းချုပ်ငြိမ်းရာမှာญาณိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်ရရောက်နိုင်ပါစေလို့สุตองกาเตยานีกงชุบจาซุบริยาปิสิยอหตุอิตันโนปุญญะมิงคลังပုံညဘာကံသူလည်းပန်းသူပမောတံတုသတိဝကာနောမြတ်တာကြည်ပါရမီယဉ်ကျူးဇာတိတုသရောစဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုံညမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာများဩဝါကိုနာဂမတ်သားပြန်ဟောကြား၍ပွားများကြင်ကြံဗံမံကျုကုံအထောရသည်ကုသိုလ်ပုံညမင်္ဂလာသည်ဗောဓိယသစ္စာလေးအင်ခိုင်တဲ့စဉ်ကိုပြန်ရှင်းသုခုထုဖူးယင်သံဗောဓိညံဤပစ္စယောဥပနေတယမိယသဖြင့်မောချရာကြောင်းကောင်းမြတ်တဲ့ထောက်ပံ့သည်ဟောတုစင်စစ်မသွေဖြစ်ပါစေတည်းဣဒံပုံညမကိစ္စဗုဒ္ဓဟောကြားတရားဒေသနာများဩဝါကိုနာဂမတ်သားပြန်ဟောကြား၍ပွားများကြင်ကြံဖမ္မံကျုကုံအထောရသည်ကုသိုလ်ပုံညမင်္ဂလာဤဖို့ပါကကိုလေသတိဝကကပမနေသမြဝိနည်းများစွာတတဝအနန္တမန္တမြတို့သည်သုလဗန္တုရွှင်လန်းကြည်မြေဝါကွမ်းဘုံစီတွေ့တကဲ့သို့ပီတိငွေစိတ်မှထုံးလျက်အိဋ္ဌယုံတွေ့သူလို့မကြည်နုကိုပိုင်ရယူနိုင်ကြပါစေကုန်သတည်းသုလတံကိုစီကိုစီလုံးညီ၍ကြည်သာရှင်ပြုံးအလုံးများသူရယူကြကုန်ပြီ၍ပမောတံတုကိုစိတ်နှင့်ဖြာလို့ဣစာပြည့်ပြေကကြွယ်မဝမ်းမြောက်နိုင်ကြပါစေကုန်သတည်းဝါပမောတံတုလူပြည့်တွင်မကနှပြည့်မှဆက်သွယ်လျက်ထဲ့နေမြမချင်းလုံးမောပြသတင်းကဘာတုံအောင်
Tata honya liya maupi liya wamiya wata Padhana aung sukha ka piyulo Tadu da aung na meipshi aung beitei Dolao na yabasi kong tadi